comment ni ma khana khana taung so tha de yangon thamin maung chet sa ya aw no mandalay thamin maung ga yangon thamin maung lo ma hoh paw mandalay thamin maung ga ja lo akhu lo thamin thau lo pongsan go wat ta kin wat wu chaung ne mye bae jor de the pi lo sa ba de design name ga chaung mae ba sign ta tan ga tor tor ja bi the ma de chano ngel le ga ya sa wu da ba akhu thi le sa lo kaung ni daw ma be sign ga nyet ni kin law ga ni ya mo chou 10 na ri law thi phwin ma de niya ga lo ma so yin yauk shin yong shi na ma ba lek sa ti ja byo ya me so yin 26 29 ne lan 80 paw ma shi ba de mandalay chou na le ma ba chano ga lo ဒီရောက်တိုင်းအနည်းဆုံးတစ်ခေါက်တော့တော့သွားစားပါတယ်ခုရန်ကုန်ထမင်းမောင်းတပွဲစာချက်ပြပါမယ်ချက်ဖို့အတွက်အသီးရွက်အနေနဲ့ဘရိုကိုလီထည့်ပါမယ်ရွှေပဲသီးထည့်ပါမယ်ရွှေပဲသီးကိုနိုင်ငံသားမှာ sugar pea ဒါမှမဟုတ် snow pea လို့ခေါ်ပါတယ်မိုထည့်ပါမယ်ကျွန်တော်သုံးတဲ့မိုကဒီလိုမိုမျိုးပါဘယ်မိုမဆိုထည့်လို့ရပါတယ်ပြီးတော့အနီရောင်လေးပါသွားအောင်မုံလာဥနေထည့်ပါမယ်အသီးရွက်တွေအောင်ဆုံးနေရင်ပိုလာပါတယ်နော်ကိုကြိုက်တဲ့အသီးရွက်ကိုထည့်လို့ရပါတယ်တကယ်လို့ကျွန်တော်စီမှာပြောင်မှုသေးသေးလေး baby corn ရှိတယ်ဆိုရင်ကျွန်တော်ထည့်ပါတယ်ပဲပြားကိုအခုလိုအပြားလေးလေးလီးထားပါမယ်ငုံဥပြုတ်6လုံးလောက်သုံးပါမယ်ကျွန်တော်ကတော့တန်ဘူးနဲ့လာတဲ့ငုံဥပြုတ်ကိုသုံးထားပါတယ်ကြက်သားတို့မဟုတ်ဝက်သားကိုပပလေးလီးထားပါမယ်ကြက်သွန်ပြူ3မွာလောက်ကိုနုံနုံဆင်ထားပါမယ်ပြောင်းမှုမုံလက်ဖက်ရည်စွန်းတစ်စွန်းစာလောက်ကိုရေအနှဲငယ်နဲ့ဖြောထားပါမယ်ဆိုင်တွေမှာတော့ကြက်ပြုတ်ရည်ဝက်ပြုတ်ရည်တွေသုံးနေထင်ပါတယ်ကျွန်တော်ကတော့ရိုးပြုတ်ရည်မရှိလို့ရိုးပြုတ်ရည်အစားခနောကြက်သား cube ပေါ့နော်အဲ့လိုဟာမျိုးကိုကျွန်တော်တစ်ဝက်လောက်သုံးပါမယ်အချင်းကိုအရင်လှုပ်ထားမယ်နော်တော်ကြာချက်ပြီးသွားမှအချင်းလှုပ်တယ်ဆိုရင်ထမင်းမောင်းအေးသွားမှဆိုလိုပါအချင်းအတွက်ကျက်သွန်ဒီပပလီထားတာကိုချီလီဆော့နဲ့ထည့်ပြီးတော့မွေးလိုက်တာပါပဲစချက်ရအောင်နော်စီပူလာရင်ကျက်သွန်ပြူထည့်ကြပါမယ်ကျွန်တော်စီမှာတီဟိုစီတွေရှိလို့ထည့်လိုက်ပါမယ်မရှိရင်မထည့်ပါနဲ့ကျက်သွန်ပြူတွေမွေးလာရင်ကျက်သားထည့်ကြပါမယ်ကျက်သားတွေကျက်ခံနေရင်အသီးရွက်တွေထည့်ကြပါမယ်အသီးရွက်တွေစိမ့်စိမ့်လေးဖြစ်နေဖို့အတွက်မြေပြင်းပြင်းနဲ့မြန်မြန်လေးကြော်ပေးဖို့လိုပါတယ်အကြာကြီးကြော်နေရင်အသီးရွက်တွေလွမ်းကုန်တတ်ပါတယ်ခရီးစီထည့်ပါမယ်ပဲပြားနဲ့ငုံဦးထည့်ပါမယ်ခနောကျက်သားမုံအရေးဖြော်ထားတာထည့်ပါမယ်ဒီကဲလို့အရိုးပြုတ်ရည်ရှိတယ်ဆိုရင်အရိုးပြုတ်ရည်ထည့်ပါနော်အရိုးပြုတ်ရည်မထည့်လို့ငရဲမကြီးဘူးနော်မွေးသွားအောင်ငရုတ်ကောင်းမုံအမဲ black pepper ထည့်ပါမယ်ကော်ရည်အနေနဲ့ခုနကဖြော်ထားတဲ့ပြောင်းမှုမုံထည့်ပါမယ်သမအောင်မွေးပေးလိုက်ရင်ရပါပြီ အရေးတွေအရန်ပြစ်နေရင်ရေရောပေးလို့ရပါတယ်ထမင်းတပွဲစာခူးထားပြီးတော့ထမင်းမော်ကိုကြော်ထားတဲ့ဟာတွေလောင်းချလိုက်ရင်ရန်ကုန်ထမင်းမောင်းတပွဲရပါပြီThank you.
channel ကို subscribe လုပ်ထားရသေးရင် subscribe လုပ်ထားပေးပါ. video အသစ်တင်တိုင်းသိရအောင် notification bell လေးကိုလည်းနှိပ်ထားပေးပါအောင်နော်.